ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်ကြောင်မောရွာမှာရှိတဲ့စစ်ကောင်စီရဲစခန်းကိုမြန်မာနိုင်ငံလုံးဆိုင်ရာကြောင်သားများဒီမိုကရက်တစ်တပ်ဦး တိုက်ပွဲအတွင်းရဲတပ်ချက်ကြီးတအူးအပါအဝင်ရဲလေးဦးတေဆုံးခဲ့တဲ့အပြင်တနက်6လောက်ကိုလည်းတင်းစီရမိခဲ့တယ်လို့အဲ့ဒီအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကြောင်မော်ရဲစခန်းကို တိုက်ပွဲတွင်စစ်ကောင်စီရဲတပ်ဖွဲ့စီကPSSD3လေးလက်PSSD4တက်လက်ပြည်နယ်ဒီ3တက်လက်ជីကပ်9ကပ်ជីချောင်းဟာ93နဲ့လက်ပြပုံ3လုံးအပါအဝင်ရဲ3ဆောင်ပစ္စည်းတွေကိုတင်းစီရမိခဲ့တာဖြစ်ပါတယ်။အဲ့ဒီရဲစခန်းကိုဝင်ရောက်သိမ်းပိုက်ချိန်မှာစခန်းမှာရှိတဲ့အမျိုးသမီး3ဦးနဲ့ကလေး2ဦးကိုတော့ပြန်လွတ်ပေးခဲ့တယ်လို့APSDF ကပြောပါတယ်။မုံမိတ်မျိုးနဲ့ကြောင်မော်ခိတ်မှာရှိတဲ့
Russian Daikai Kera Pidalu, Yamai ABSD at the Puyetopian Sama Popia Tavare.